ွဲ့တွေရဲ့ပြောခဲ့တဲ့အချက်တွေနဲ့ဟိုတိလာတဲ့အချက်တွေကိုဒီမှာရေးထားတာပါ This is the problem of ဒီချာချာလေးကို explain လုပ်လို့နိုင်ကြဘူးလို့ထင်တယ်။ဒါကြောင့်လည်းတခါကြာပါဘူး။ Kiss study ပေးလိုက် instruction တစ်ခါပေးလိုက်ဘယ်လိုပုံစံနဲ့ဘယ်လိုရေးအောင်လဲဆိုတဲ့အကြောင်းတစ်ခါပေးမယ်။ This record of sales is very high but he never put any knowledge on the သူမှဒီ knowledge base တွေသူရှိနေပါလေ။ဒါပေမဲ့သူမှရေးဖို့အတွက်အချိန်မရှိဘူးဆိုပြီးပြောထားတဲ့အကြောင်း